Hello အားလုံးမင်္ဂလာပါအခုကျွန်တော်တို့တွေအာ log out ကိစ္စကိုလုပ်ရမှာเนาะ log out လုပ်မယ်ဆိုလို့ရှိရင်သူက login ဖြစ်ပြီးသားroute တွေမှာ login ဖြစ်ပြီးသွားမှာလုပ်လို့ရမှာပေါ့เนาะ log out ကိစ္စအဲ့တော့ဒီမှာကျွန်တော် API တခုယူလိုက်မယ် log out လို့ကျွန်တော်ပြောလိုက်မယ်အဲ့လိုကြီး okay log out အဲ့တော့ API ကိုတစ်ချက်သွားရအောင်အဲ့တော့ဒီအောက်မှာpublic function နဲ့ log out okay အဲ့တော့ log out ကကျွန်တော်တို့ဒီ JWT alt ကနေပြီးတော့ invlind ဒီ invalidate နဲ့ကျွန်တော်တို့ဒီမှာ JWT alt ကနေ get token ဘယ် token ကို log out လုပ်မှာလဲပေါ့နော်ဟို invalidate ဆိုတာလုံးဝဖြတ်ချပလိုက်တဲ့ပုံစံပေါ့နော် okay ပြီးသွားရင်တော့ return response json နဲ့ကျွန်တော်က message မှာကျွန်တော်အလိုကြီးကို log out success okay ဒီလို message လေး JSON response ပြန်လိုက်မယ်ဒါဆိုရပြီလို့ကျွန်တော်ထင်တယ်အဲ့တော့ဒီအောက်မှာကျွန်တော် copy တစ်ချက်လုပ်လိုက်မယ်ဒါ log out ပေါ့နော် okay အဲ့တော့ဒီ log out ကိုတစ်ချက်သွားမယ် API logod log out ကဒါပါ request နဲ့တော့ခုန get request နဲ့ပဲเนาะ okay တစ်ချက် save ထားလိုက်မယ်တစ်ချက်ကျွန်တော်တို့ဒီမှာ authorization လိုတယ်ပေါ့နော်တစ်ချက် send လုပ်ကြည့်လိုက်မယ်ကိုဒါဆို log out ဆက်ကျွန်တော်တို့လာပြီးပြောတယ်နောက်တစ်ခေါက်ပြန်လုပ်ကြည့်လိုက်မယ်ဒါဆို invalid token လာပြီးပြောတယ်ဘာဖြစ်လို့လဲဆိုတော့ log out မှာကျွန်တော်တို့က JWT alt middleware ကိုကျွန်တော်တို့သုံးထားလို့ပေါ့နော်အဲ့ဒီဟာlogin လုပ်ပြီးသွားမှဒီ log out route ကခေါ်လို့ရတာမဟုတ်ရင်ခေါ်လို့မရဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုလာပြောတာဒါဆို log out ဖြစ်သွားပြီဆိုတော့ login မှာတစ်ချက်ဟိုဖြစ်အောင် login တစ်ချက်လုပ်ကြည့်မယ်login okay login ခဏလေးเนาะကျွန်တော် user profile အခုဝင်ကြည့်မယ် user profile ကဒီဟာကြီးကဒါ log out ဖြစ်ပြီးသား token ကြီးဗျာကျွန်တော်ဝင်ကြည့်လိုက်မယ်တစ်ချက်ဒါဆိုကျွန်တော်တို့ invalid token လာပြီးတော့ပြနေတယ်ပေါ့နော်ဒါလည်း middleware ကfire လှမ်းပြီးတော့လုတ်သွားတာပေါ့နော် user profile ကိုကြည့်တဲ့အခါမှာလုတ်လို့မရဘူးပေါ့နော် okay အဲ့တော့ဒီမှာကျွန်တော်တစ်ချက် login ပြန်လုပ်လိုက်မယ်ဒါဆို token အသစ်ထွက်လာလိမ့်မယ်ကျွန်တော်တို့စီကိုဒါဆို token ရလာပြီဆိုရင် user profile ကိုအဲ့ဒီ token အသစ်နဲ့ဝင်ကြည့်မယ် BERA Bera token control s ကအမြဲတမ်းရောင်ပြီးနှိပ်နေ okay send လုပ်လိုက်မယ်ဒါဆိုရင် user information ထွက်လာပြီဒီမှာကျွန်တော်တခုပြောပြချင်တာပါလဲဆိုတော့Laravel ရဲ့ဒီ get level ကနေပြီးတော့လဲသုံးလို့ရတယ်ပေါ့နော်ဥပမာကျွန်တော် user ရဲ့ profile အချက်လက်ကိုကြည့်ချင်တယ်ဆိုလို့ရှိရင်ဒီပုံစံနဲ့ကျွန်တော်ကြည့်တယ်ဒီပုံစံမကြည့်ချင်လည်းရတယ်ဗျာဟို get level ဆိုတာဒီလိုကျွန်တော်ဒီကောင်းလေးကိုခဏ comment ပေးလိုက်မယ်ဒီမှာ GURD get နဲ့ sorry GURD get နဲ့ API ကနေကျွန်တော်တို့ user ကိုလမ်းပြီးခေါ်လိုက်မယ် okay user ကိုလမ်းခေါ်လိုက်မယ်ဒါဆိုဒါ authenticated ဖြစ်နေတဲ့ user ပေါ့နော်ဒါပေမဲ့ကျွန်တော်တို့မှာ API get ကမရှိသေးဘူးအဲ့တော့all select sorry config select okay config org ထဲမှာဒီ get မှာလေ get မှာဒီမှာ web ရှိတယ်ကျွန်တော် copy တစ်ချက်ကူးလိုက်မယ်ဒီမှာ paste လုပ်လိုက်မယ်ဒီကောင် API လို့ကျွန်တော်ပြောလိုက်မယ်ဒီ driver ဒါ JWT driver ကိုကျွန်တော်တို့သုံးမယ် provider user provider ကိုပဲကျွန်တော်တို့လာပြီးတော့သုံးမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ user provider authenticated ပဲဖြစ်တဲ့provider တခုမလို့နော်နောက်တစ်ခုက JWT implement လုပ်ပြီးသား provider တခုလည်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ user provider ကိုသုံးတာပေါ့နော်ဒါဆိုရပြီဆိုလိုတာအခုမှဒီ code ကအသက်ဝင်မှာပေါ့နော်ဘာလို့ get API အခုမှကျွန်တော်တို့ထည့်လိုက်တာမလို့နော် okay အဲ့တော့တစ်ချက် send ကြည့်အောင် send လုပ်ကြည့်မယ်ဒါဆိုလို့ရှိရင်အတူတူပဲတွေ့လားဒီ authenticated ဖြစ်နေတဲ့ user information ပဲကျွန်တော်တို့ပြပေးတယ်ပေါ့နော်ဒီဟာဘယ်ကနေကျွန်တော်လမ်းဟိုဖြစ်လိုက်တာတော့ဆိုတော့ဒီကနေဒီမှာ JWT org readthetalk.io တဲ့ဒီဟာပေါ့နော်ဒါအခုကျွန်တော်တို့သုံးနေတဲ့ဒီဟို JWT ဟိုရဲ့ package ရဲ့ document official documentation ပေါ့နော်ဒီကနေကျွန်တော်လမ်းပြီးတော့ဖတ်နေတာဒီ note ကလည်းအဲ့လိုပဲဒီ note ကလည်းအဲ့ဒီထဲကနေပဲကျွန်တော်ဟိုတကယ်သုံးရမယ့်ဟာတွေကိုကျွန်တော်လမ်းပြီးဆွဲထုတ်ထားတဲ့ကောင်ပေါ့နော် okay အားလုံးနားလည်မယ်လို့ထင်တယ်အားလုံးကျေးဇူးပါ